အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့မှာပေါ့ဒီမှန်လေးဒီဖုန်းကိုကျွန်တော်တို့မှန်လဲမှာပေါ့နော်မှန်လဲတာဒီကောင်ကပုံမှန်တိုင်းဆိုရင်တော့ကျွန်တော်တို့ဒီမှာတန်ပြားလေးရှိတယ်ပေါ့နော်တန်ပြားလေးနဲ့နည်းနည်းလေးလိုက်ထိုးပြီးတော့ဖလင်ပြားလေးနဲ့နည်းနည်းဟာနေတယ်ဆိုရင်ဖလင်ပြားနဲ့တခါတည်းထိုးပြီးတော့930အရေတို့ကျွန်တော်တို့ဓာတ်စီကိုနည်းနည်းပါတုံးပြီးတော့လိုက်ထိုးလို့ရတယ်ပေါ့နော်โอเคအဲ့ဒါဆိုကျွန်တော်ဒီကောင်ကတော့ကွာနေပြီနော်ကွာနေပြီဆိုတော့ဒီတိုင်းပဲကွာလိုက်တာโอเคကွာသွားပြီဆိုရင်ကျွန်တော်ဒီမှာရှိတဲ့အောက်မှာနည်းနည်းတန့်စင်လေးလုပ်ပေးလိုက်ပါနော်လုပ်ပြီးတော့ကျွန်တော်ဒီမှာအကုန်လုံးရှုပ်ချလိုက်မယ်နော်မလဲမယ်ဒီလုံးလေးကိုโอเคတတ်ပြင်းလုံးနော်ဒီကောင်ကโอเคဒီမှာရပြီโอเคဒီမှာโอเคတချို့ဟာလေးတွေကဒီကောင်ဒီလုံးမှာဆိုချောင်းနေပြီเนาะအဲဒီဘောင်ပေါ်မှာရှိတဲ့ကော်လေးတွေကိုကျွန်တော်တို့တန့်ရှင်းလုပ်ပေးရမှာပေါ့နော်ဘောင်ကြီးကိုလည်းတအားကြီးမကုံနဲ့ဘောင်တွေပါနည်းနည်းလေးပါသွားတယ်ဆိုရင်ပြန်ပိတ်တဲ့ခါကျရင်မလှအောင်เนาะအဲ့လိုမျိုးတွေဖြစ်တတ်တယ်အဲဒါကြောင့်မလို့ကျွန်တော်တို့ကတခြားအဲ့လိုဘောင်တန့်ရှင်းလောက်တာတွေအဓိက main point တွေပေါ့နော်သူတို့တွေလည်းပါတယ် main point တွေထဲမှာโอเคအဲ့ဒါဆိုရင်ဒီကောင်ကျွန်တော်တို့စင်းထွေးလေးထုတ်လိုက်မယ်ပေါ့နော်စင်းထွေးကတော့ကျွန်တော်စင်းပြေအောင်โอเคဒီတိုင်းလေးပဲကျွန်တော်ထုတ်လိုက်မယ်โอเคရပြီနော်အဲ့ဒါပြီးရင်ချက်ဆိုးလိုက်မယ်ဘယ်နားလေးနည်းနည်းဟာတဲ့ဘက်ကနေလှိုက်ထိုးပေါ့နော်ဘောင်တွေကတော့ကြံသေးတယ်မှန်းတော့လုံးဝလစ်သွားပြီနော်โอเคဒီတိုင်းလေးခွာလိုက်မယ်ဘောင်လေးမှာဒီကောင်လေးကပဲ့ထားနော်ဒီမှာလားဒီမှာလေးပဲ့ထားโอเคဘောင်ပဲ့ထားတယ်ဒီဘက်ကနေတစ်ဖက်ကနေပြန်ပြီးတော့လိုက်မှာပေါ့နော်โอเคဒီနားလေးနဲ့ပဲပြန်လိုက်မယ်โอเคအဲ့ဒါဆိုရင်အကုန်လုံးကြွားသွားပြီနော်โอเคတပတ်လေလုံးပေါ့နော်โอเคကောင်းโอเคရပြီနော်အဲ့ဒါဆိုရင်ကျွန်တော်တို့ဒီကောင် battery socket အရင်ဆုံးဖြုတ်မယ်ဖြုတ်ပြီးရင်ဒီမှာဒါလေးပဲဖြုတ်လိုက်တယ်ပေါ့နော်စကနာလေးနဲ့ထိပြီးတော့ဖြုတ်ပေါ့တကယ်လို့တစ်ခါမှမဖြုတ်ဘူးဒီတိုင်းဒီကောင်ကြရင်ဒီနားလေးနဲ့ဆွဲပေါ့ဆွဲမယ်โอเคတော်တော်မာတယ်နော်โอเคပါပြီဒီကနေ့ကောက်တယ်ဒါပေမဲ့ဒီကောင်ကြာဒီတိုင်းလေးပဲပြန်သုံးမှအဆင်ပြေလိမ့်မယ်နော်โอเคဘယ်ဒီ socket ကြိုးဒီမှာဘယ်ဒီတဲ့လေမှန် socket ကြိုးရောက်ပြီโอเคရပြီနော်အဲဒါဆိုရင်ဒီကောင်ကိုခွာမယ်ဆိုရင်ကျွန်တော်အရင်ဦးဆုံးမလုပ်မလဲဆိုရင်โอเคအရင်ဦးဆုံးโอเคဒီကောင်လေးကိုပိတ်လိုက်မယ်နော်ဒီမှာတိတ်လေးနဲ့နော်ကက်ကြီးလေးညှက်လိုက်မယ်နော်โอเคအဲဒါဆိုရင်ကျွန်တော်ဒီမှာညှက်လိုက်မယ်နော်ညှက်လိုက်ပြီးတော့ကျွန်တော်ဆင်ပြေအောင်လေးနည်းနည်းလေးကာဝိုင်းရတယ်နော်ဘာမှထူထူတော့မဟုတ်โอเคရပါပြီကျွန်တော်မှန်ဘက်ကိုလှည့်မယ်လှည့်ပြီးတော့930အရေပေါ့နော်930အရေဒီမှာ930အရေလေးကျွန်တော်ဘေးပတ်လေကိုပိုက်လိုက်မယ်ဒီကောင်ကကင်မရာဆန်နေတဲ့ဝင်လို့ဆိုရင်ကျွန်းတက်တယ်နော်မှန်ကောင်းနေသေးတယ်ဆိုရင်လည်းဒီကောင်တအားပေးလိုက်လေဆိုရင်မှန်တဲ့ LCD ကြားထဲဝင်သွားရင်ကျွန်တော်တို့မှန်ပြက်စီးတတ်တယ်ပေါ့နော်အဲ့လိုမျိုးလေးတွေရှိတယ်ဒါလေးတွေကတော့ကျွန်တော်သတိထားမှာမှန်ကောင်းနေသေးတယ်ဆိုရင်တော့ဒီကောင်တော့မှန်မကောင်းတော့အပြက်ခွာမယ်ဆိုရင်ဒီတိုင်းဆွဲခွာလို့ရတယ်ဘောင်တွေတော့မထိစေနဲ့ပေါ့နော်โอเคအဲ့ဒါဆိုရင်ကျွန်တော်တန်များလေးတစ်ချက်လောက်ပြန်ကောက်လိုက်မယ်တန်များလေးကောက်ပြီးတော့ဒီမှာโอเคဒီကောင်လေးကလွယ်တယ်နော်တိုင်းလေးဆွဲခွာလိုက်မယ်ရပြီโอเคဒီဘောင်လေးတန့်စင်ရေးလုပ်မယ်နော်တန့်စင်ရေးလုပ်ပြီးတော့ကျွန်တော်တို့ဒီမှာလည်းတန့်စင်ရေးလုပ်မယ်ဒီဘောင်ဒီမှာလည်းတန့်စင်ရေးလုပ်မယ်နော်ဒီဘောင်ဒီမှာလည်းတန့်စင်ရေးလုပ်ပြီးကျွန်တော်တို့ပြန်ကတ်မယ်โอเคဟိုဘောင်ပေါ်မှာဆွဲပြီးပြီဆိုတော့မှန်တင်တော့မှာပေါ့နော်မှန်တင်မယ် socket ကိုထည့်လိုက်ပြီးတော့ဒါလေးပဲတက်တယ်လေးပဲကျွန်တော်ဖိလိုက်တော့မယ်နော်โอเคဒီအောက်လေးနဲ့ဆွဲချပြီးတော့โอเคခုနေလို့ရှိရင်လည်းကျွန်တော်တို့
မှန်အချင်းနေမကောင်းတော့ဘူးနော်အဲ့ဒါကြောင့်မလို့ကျွန်တော်တို့မခုအောင်အောင်ဆွဲချလိုက်မယ်နော်โอเคဒီမှာဆိုရင်ကျွန်တော်တို့ဒီမှာအကုန်လုံးပြန်လုံးလို့ရပြီပေါ့နော်သူ့အနေနဲ့သူပထမဦးဆုံးကျွန်တော်တို့ဒီမှာဒီ shortcut ကြိုးလေးလုံးတက်လိုက်မယ်နော်ဒီမှန် shortcut ကြိုးလေးပေါ့မှန် shortcut ကြိုးလေးနေရာရောက်သွားရင်ဒီမှာဒီလိုလေးတွန်းလိုက်ရုံပဲနော်တွန်းပြီးပြီဆိုရင်ဒီမှာ watch shortcut လေးတက်လိုက်ပြီโอเคရပြီနော်တက်လိုက်ပြီဆိုရင်တော့โอเคပြန်ကြွနေတယ်ပြန်ကြွနေတယ်ဆိုရင်ကျွန်တော်တိတ်လေးနဲ့ပဲထိန်းထားလိုက်โอเคတိတ်ကကောင်းမရှိတော့ရတယ်နော်ဘာမှမဖြစ်ဘူးကျွန်တော်တို့ဒီကောင်ကိုအဖုံးဖုံးရမယ်နော်အောက်မှာလဲစုံပြီးအပေါ်မှာလဲစုံပြီးဆိုတော့40ဖုံးလေးဖုံးမှန်ကင်မရာဘန်းတော့ပေါ်မှာပဲဆိုတော့လိုက်ပြီโอเคရပြီနော်ဒီမှာလည်းအန်ကြတယ်စင်ကတ်ထဲမယ်စင်ကတ် A โอเคထိုင်ကြတယ်နော်ထိုင်ကြတယ်ဆိုရင်ကျွန်တော်စကူလေးအကုန်လုံးဆွဲလိုက်မယ်နော်โอเคအဲ့ဆိုရင်ကျွန်တော်တို့နော်ဒီမှာကော်လေးပြန်တုံးပါဘောနော်ကော်လေးပြန်တုံးမယ်ဒီနားလေးမှာကင်မရာရပြီနော်အဲ့ဆိုရင်ဒီမှာကျွန်တော်ဒီမှာဖုန်းလေးပြန်ဖုံးယုံမယ်ပေါ့နော်ဖုံးပြီးတော့ကော်လေးပတ်ပတ်လဲတုပ်ပြီးတော့ဖုန်းလေးဖုံးပြီးတော့ပြန်သုံးယုံမယ်ပေါ့နော်โอเคတစ်ချက်လောက်ဖွင့်ကြည့်လိုက်ပါမယ်โอเคအခုလိုမျိုးဖုန်းပြုပြင်နည်းတွေမိတ်ဆွေတို့စိတ်ဝင်စားတဲ့ဝါသနာပါတယ်ဆိုရင်ကျွန်တော်ရဲ့ YouTube channel လေးကို subscribe လေးနှိပ်ခဲ့ပေးဖို့တောင်းဆိုချင်ပါတယ်